တတိရိဟာခရိယံဖြစ်ကျွန်တော်ရောက်တော့သူတို့ကကိုပိုင်လေးမြန်နဲ့ပဲခရီးသွားသူတို့ကအီဂျစ်မှာနေပြီမဲ့ရေနံထွင်းပိုင်အမေရိကမှာအိမ်ပိုင်နေအင်္ဂလမအိမ်ပိုင်နေကိုပိုင်လေးမြန်နဲ့သွားတယ်ဟောအဲ့ဒီနိုင်ငံကလူတွေစင်းရတာလဲပြောမနေနဲ့ကျွန်တော်ရောက်တဲ့နိုင်ငံထဲမှာတရောင်းစားအများဆုံးကအီဂျစ်လို့ပြောရင်မမှားဘူးအချိန်လုံးတောင်းနေဒါပေမဲ့အဲ့မှာရှိတဲ့ခရိယံကလည်းအယောချမ်းသာတာဟာဘာဖြစ်လို့ချမ်းသာလဲမေးကြည့်တာသူတို့တမိုင်းကိုသူတို့ရဲ့ဘိုးဘေးတွေကအဲ့ဒီမှာယေရှုကိုယုံလို့ရရက်ဆက်ဆက်အရိုက်သက်ခံခဲ့ရတယ်။ဖယားကိုဘဝမှာနေရာပေးခဲ့တဲ့အတွက်ကြောင့်ရရက်ဆက်ဆက်ရိုက်သက်ခံခဲ့ရတယ်။ဒါပေမဲ့သူ့မျိုးဆက်ဒီနေ့အပြည့်ထွက်လာတယ်။ဟာလေလုယာ။ဒါကြောင့်ဒီမှာရှိတဲ့ညီကိုမောင်တို့ကအပြည့်ဝနေရာပေးပါဖယားကို။သူ့မျိုးဆက်ကိုချင်းရင်သင်အပြည့်ဝနေရာပေး။ဘဝပြည့်မဲ့မျိုးဆက်မွေးထုတ်တဲ့မိဘမဖြစ်